အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော် Facebook မှာလူသိနေတဲ့ Myday story တင်နေကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဒီနေ့လေးကတော့ကျွန်တော် Facebook story မှာလူအများကြီးမသိတဲ့နေရာလေးဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုနေရာလေးဆိုတော့ကျွန်တော်တို့ဒီလက်ရှိရှိနေတဲ့ကျွန်တော်တို့ရဲ့အပူချိန်ပေါ့အပူချိန်ဘယ်လောက်ရှိရဲဆိုတော့ကျွန်တော် Myday မှာအလိုလို့တော့ကြည့်လို့ရပါတယ်ကျွန်တော်တို့အဲဒီပူချိန်ကကျွန်တော်အပြင်မှာရှိတဲ့အပူချိန်ဒီပါကိုကျွန်တော်တို့မှန်ယူလို့ရပါတယ်ပြီးတော့အဲ့ဒါလေးရဲ့ Myday မှာကျွန်တော်တို့ပုံနေအောင်ကျွန်တော်ဘယ်လိုတင်လဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးရပြပြပေးထားတာဖြစ်ပါတယ်ခင်ဗျ။ဒီဗီဒီယိုလေးကိုစတင်ကြည့်လိုက်အောင်ခင်ဗျာ။ကျွန်တော်တို့ရန်ကုန် Insight Channel က Facebook နဲ့ညီပညာဆိုင်ရာ tutorial ဗီဒီယိုလေးတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်။ဘယ်လိုမျိုးဗီဒီယိုလေးလဲဆိုကျွန်တော်တို့ Facebook မှာကျွန်တော်တို့ follower တသန်းပေါ်အောင်အားမတွင်လုပ်တဲ့ဗီဒီယိုမျိုးတွေပြီးတော့ကျွန်တော်တို့ like များအောင်လုပ်တဲ့ဗီဒီယိုတွေပြီးတော့ကျွန်တော်တို့ပတ်ဝန်းကျင်က Wi-Fi password ကိုကျွန်တော်တို့အလိုတကူသိယူပြီးတော့သုံးလို့ရတဲ့ဗီဒီယိုနည်းတွေအပြင်ကျွန်တော်တို့ဗီဒီယိုပေါင်းရာကျော်ကျွန်တော်တို့ကြည့်ရှုနိုင်ပါတယ်ဟုတ်ပြီကျွန်တော်ဗီဒီယိုလေးကိုကျွန်တော်တို့နေ့စဉ်ကြည့်ရှုဖို့အတွက်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့တစ်ချက်ပြပါမယ်ကျွန်တော်တို့ဗီဒီယိုကိုကြည့်အောင်ဗီဒီယိုတစ်ခုမှာကျွန်တော်တို့အောက်မှာကျွန်တော်တို့subscribe ဆိုတဲ့အနီရောင် button လေးရှိပါတယ်ဒီကောင်လေးဖြစ်ပါတယ်အဲကောင်လေးကိုကျွန်တော်တို့နှိပ်ပေးပါတကယ်လို့မနှိပ်ရသေးဘူးဆိုရင်ကျွန်တော်တို့ပရိသတ်ကြီးကျွန်တော်တောင်းဆိုပါတယ်နှိပ်ပေးပါဟုတ်ပြီနှိပ်ပေးပြီးသွားရင်ကျွန်တော်တို့ဒါဆိုကျွန်တော် channel ကို subscribe လုပ်ပြီးသွားပါပြီကျွန်တော် channel ရဲ့ဗီဒီယိုတွေမြင်ရတော့ပါမယ်ဟုတ်ပြီကျွန်တော် channel ရဲ့ဗီဒီယိုအကုန်လုံးတင်သမျှကိုကျွန်တော်မလွတ်သွားရင်အောင်ကျွန်တော်တို့ဒီဘက်ကခေါင်းလုံးလေးပုံစံလေးရှိပါတယ်အဲခေါင်းလုံးပုံစံလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်အပေါ်ဆုံးမှာ all ဆိုတဲ့ဟာလေးရှိပါတယ်ခင်ဗျအဲ all ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါဆိုရင်တော့အားလုံးပြည့်စုံသွားပါပြီခင်ဗျကျွန်တော် channel လေးကိုအားပေးခြင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့ဒီ story ကတော့ကျွန်တော်တို့ Facebook ကနေကျွန်တော်တို့ direct တင်လို့မရပါဘူးခင်ဗျာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ Facebook မှာဒီကျွန်တော်တို့အပူချိန်တိုင်းနဲ့ကျွန်တော်တို့ function လေးမပါဘူးခင်ဗျာ။အဲ့လိုပုံစံမျိုးတင်တဲ့ function မပါဘူး။ဒါကြောင့်ကျွန်တော်တို့ဘယ်လိုတင်ရမလဲဆိုကျွန်တော် Instagram ကနေပြီးတော့တစ်ဆင့်သွားရောက်တင်ပေးရပါမယ်။ Instagram ကောင်ကိုကျွန်တော်တို့ဒီမှာပေါ့ရှိပါတယ် Instagram ကောင်လေးကိုကျွန်တော်တို့တကယ်လို့သင်တို့ရှိမှမရှိသေးဘူးဆိုရင်ကျွန်တော်တို့App Store မှာဖြစ်ကျွန်တော်တို့ဒီ Android phone တွေအတွက်ဆိုကျွန်တော်တို့ Google Play Store မှာဖြစ်တောင်းပေးပါ။ဟုတ်ပြီကျွန်တော်တို့ Instagram ကောင်လေးကိုတစ်ချက်ဝင်လိုက်မယ်။ဟုတ်ပြီကျွန်တော်ဒီနားမှာတစ်ခုပြောချင်တာကသင်တို့မှာ Instagram ကောင်း create မလုပ်ရသေးဘူးဆိုရင်အသစ်မရှိသေးဘူးဆိုရင်ဒီကလို့သင်မှာ Facebook account တစ်ခုရှိအောင်နဲ့ Instagram account 10 မိနစ်အတွင်းကျွန်တော်တို့လုပ်လို့ရတယ်ဒီ link လေးကိုကျွန်တော်အပေါ်မှာ link လေးချပေးထားပါတယ်အဲ့မှာသွားရောက်ပြီးကြည့်ရှုနိုင်ပါတယ်ကြည့်ရှုပြီးတော့ဒီကိုပြန်လာပြီးတော့ကြည့်ပြီးတော့ဒီ link လေးကိုဆက်လက်လုပ်ဆောင်နိုင်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဒီနေ့ရောက်သွားရင်ကျွန်တော်တို့အပေါင်းလေးကိုနေမယ်နောက်ပြီးမှအပေါင်းလေးဆိုတာရှိရနေပြီးသွားရင်ကျွန်တော်တို့ဒီနေရာကိုရောက်သွားမယ်ရောက်သွားရင်ကျွန်တော်အပေါ်မှာ AA ဆိုတဲ့နေရာလေးရှိရပဲ AA ဆိုတဲ့ဟာလေးပေါ့ဒီကချန်ဘဲချန်လေးမှာအလဲဘက်မှာအတန်းလေးတော့ AA ဆိုတဲ့အပေါ်ဆုံးမှာတွေ့ပါလိမ့်မယ်။ဒါလေးတစ်ချက်နှိပ်လိုက်ပါ။နေပြီးတော့ကျွန်တော်ဒီနေရာရောက်သွားရင်ကျွန်တော်တို့ပေါ်ဆုံးမှာပေါ့ကျွန်တော်တို့ဒီပေါ်ဆုံးရဲ့အလဲမှာပေါ့လေတက်မှာကျွန်တော်တို့လူလေးပြုံးနေတဲ့ပုံစံမျိုးလေးနဲ့4000လေးဆက်ရွက်ခောက်ထားတဲ့ပုံစံမျိုးလေးရှိပါတယ်။အဲ့ဒါလေးကိုနှိပ်ပေးပါ။ဟုတ်ပြီနှိပ်ပြီးတော့ကျွန်တော်ဒီနေရာကိုရောက်သွားပါပြီ။ကျွန်တော်ဒီနေရာရောက်သွားရင်တော့ကျွန်တော်ဒီမှာပေါ့မှာ26 degree Celsius ဆိုတာဒီမှာရှိပါတယ်ကျွန်တော်တို့ဒီနားလေးမှာအခုကျွန်တော်ပြထောက်ထားတဲ့နားလေး26 degree Celsius ဆိုတဲ့နေရာလေးပေါ့အဲ့ဒါလေးကိုနှိပ်လိုက်ပါအဲ့တော့အခုလက်ရှိကျွန်တော်တို့အပူချိန်ဖြစ်ပါတယ်လက်ရှိအပူချိန်လေးပေါ့ဟုတ်ကဲ့ဒီအပူချိန်လေးကိုတင်လို့ရပါတယ်ဒီမှာဒါဆိုရင်တော့ Fahrenheit ဆိုရင်တော့78 degree Fahrenheit ဒါကတော့ကျွန်တော်တို့ Facebook မှာသိပြီးတော့လူသိနေတဲ့ဒီနေလေးဖြစ်ပါတယ်ဒီ temperature လေးပေါ့ဒီအပူချိန်လေးရှိတဲ့အပူချိန်ဘယ်လောက်ရှိရဲဆိုတော့လူတော်များများတင်တာကျွန်တော်မရှိသလောက်ပါပဲခင်ဗျာဟုတ်ပြီကျွန်တော်ဒါဆိုရင်ကျွန်တော်ဆက်လုပ်မယ်မတင်ပြီးတော့ကျွန်တော်စန့်တူဆိုတဲ့ဟာလေးနှိပ်လိုက်မယ်စန့်တူနေလိုက်နှိပ်ပြီးတော့ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်အခုတစ်ချက်ပြမယ်ဒါလေးကိုကျွန်တော်တို့ဒါကတော့ကျွန်တော်အခုလောဆယ်တော့ကျွန်တော်ဒီတိုင်း share လိုက်ရင်တော့ကျွန်တော် Facebook မှာသွားပေါ်လိမ့်မယ်ဟုတ်ပြီဒါလေးကိုကျွန်တော်တကယ်ချင်းတွေရှင်းသွားအောင်ကျွန်တော်ဒါလေးကိုခဏ turn off လုပ်လိုက်မယ်လုပ်ပြီးကျွန်တော်ဒါအစပြန်ပြမယ်တကယ်လို့သင်တို့ရှိမှာအရင်အခုမှအသစ်စ share ရင်တော့ဒီ sharing option လေးကိုပြန်ချိန်ပေးရပါတယ်မ share to Facebook every time ဆိုတော့ကျွန်တော် Facebook ကိုအမြဲတမ်း share ပေးနေမှာပါအောက်ကတော့ share once ပေါ့ဒါရွှေ့စုကိုဒီတစ်ခါပဲ share မှာကျွန်တော်အမြဲတမ်း share မှာကျွန်တော် Instagram မှာ story တင်လိုက်ကျွန်တော် Facebook story မှာသွားပေါ်မယ်ဆိုတဲ့အကြောင်းလေးကိုဒါလေးကိုနှိပ်ပေးရပါမယ်ဟုတ်ပြီဒါလေးနှိပ်ပြီးဆိုရင်ကျွန်တော်တို့မှာ share ဆိုတာလေးကိုနှိပ်လိုက်မယ်ဒီပေါ်မှာ share ကိုနှိပ်လိုက်မယ်ပြီးအောက်မှာကျွန်တော် dance ဆိုတာရှိပါတယ်အဲဒီ dance ဆိုတာလေးကိုနှိပ်လိုက်ပါဟုတ်ပြီဒါဆိုကျွန်တော် Instagram story မှာကျွန်တော်ဒါလေးတင်ပြီးသွားပြီခုလို့ဆို Instagram မှာတစ်ချက်ဝင်ကြည့်မယ်ဟိုမှာတင်ပြီးသွားပါပြီကျွန်တော် Facebook ကိုခုသွားကြည့်မယ်ခင်ဗျ Facebook account ကျွန်တော်ဝင်ကြည့်လိုက်မယ်အဲဒီမှာ Facebook account မှာလည်းပေါ်နေပါပြီခင်ဗျအဲဒီမှာဒါကတော့ကျွန်တော် Instagram နဲ့ link ချိန်ပြီးတော့ကျွန်တော် Facebook account မှာကျွန်တော်အခုလက်ရှိကျွန်တော်အပြင်ပတ်ဝန်းကျင်မှာရှိတဲ့ကျွန်တော်အပူချိန်ကိုကျွန်တော်တို့တင်တဲ့နေကြောင်းလေးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီဗီဒီယိုလေးပတ်သက်ပြီးသိချင်တာများကိုလည်းအောက်က comment box မှာမေးလို့ရပါတယ်ခင်ဗျ
ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့